မြောက်ကိုရီးယားဟာနိုဝင်ဘာလ2ရက်ကဒုံးကျည်စေစင်းကျော်ပြစ်လွတ်ခဲ့ပြီးရင်းဒုံးကျည်များအနက်ဒုံးကျည်တစ်စင်းဟာတောင်ကိုရီးယားရှေ့ပိုင်းနဲ့အတွင်းကိုကျရောက်ခဲ့ပြီးအဲ့ဒီဖြစ်ရဟောနယ်မြေတိုးတက်မှုတစ်ခုဖြစ်တယ်လို့တောင်ကိုရီးယားသမ္မတယွန်းဆက်ယိုကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားရဲ့တာတိုပြစ်ပဲထိန်ဒုံးကျည်တစ်စင်းဟာကိုရီးယားနိုင်ငံအကြားတရားဝင်မဟုတ်တဲ့ပင်လယ်ရှေ့ကြောင်းဆိုင်ရာနယ်စပ်ဆီကိုဖျက်ဆီးခဲ့တာကြောင့်ယူလန်တိုကျွန်းပေါ်မှာနေထိုင်တဲ့ဒေသခံတွေအတွက်ဘက်ကာရီထဲမှာကာကွယ်ယူဖို့ရှာပါသတိပေးချက်ထုတ်ပြန်ခဲ့ရတဲ့အခြေအနေကိုရောက်ရှိစေခဲ့ပါတယ်။တောင်ကိုရီးယားပိုင်ရွှေပြည်နယ်နိမိတ်နဲ့နီးကပ်တဲ့နေရာမှာမြောက်ကိုရီးယားဒုံးကျည်တစ်စင်းကျရောက်မှုဟာ1953ခုနှစ်ကကိုရီးယားစစ်ပွဲပြီးဆုံးချိန်မှာကိုရီးယားကျွန်းဆွဲကုန်နှစ်ချမ်းခွဲခဲ့ပြီးချိန်ကလေးကပထမဆုံးအကြိမ်ဖြစ်တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။ရှင်တုံးကြီးဟာတောင်ကိုရီးယားရဲ့ပင်မနယ်မြေရဲ့အရှေ့ဘက်35မိုင်ကွာမှာရှိတဲ့ရေပင်ထဲကိုကြားရောက်ခဲ့တယ်လို့စစ်တပ်ကပြောကြားခဲ့ပါတယ်။တောင်ကိုရီးယားရှေ့ပိုင်းနဲ့အနီးကိုကြားရောက်ခဲ့တဲ့ရှင်တုံးကြီးပြစ်လွတ်မှုဟာအလွန်ရှားပါးပြီးသီးမခံနိုင်ကြောင်းတောင်ကိုရီးယားစစ်တပ်ကအစင်ခံစာထုတ်ပြန်ခဲ့ပါတယ်။မြောက်ကိုရီးယားရဲ့တုံးကြီးကြားရောက်ခဲ့ပြီးတဲ့နောက်တောင်ကိုရီးယားကနှစ်နိုင်ငံပင်လယ်ရေကြောင်းဆိုင်ရာနယ်နိမိတ်ရဲ့မြောက်ဘက်ပိုင်းကိုဦးတည်ပြီးမြေပြင်မှဝေဟင်ပြစ်တုံးကြီး၃ဆင့်ကိုပြန်လည်ပစ်ခတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။ကိုရီးယားရဲ့တုံးကျည်ပြစ်ခတ်မှုပြီးတဲ့နောက်ယူလန်တိုကျွန်းပေါ်မှာလေကြောင်းစီးနှင်းတိုက်ခိုက်မှုသတိပေးချက်ထုတ်ပြန်ခဲ့ပြီးရှင်းသတိပေးချက်ကိုနိုင်ငံပိုင်ရုပ်သံမှကြေညာခဲ့ကောဒေသခံတွေကိုနှိဆက်ရာမြေအောက်ဘဏ်ကားများထံပြောင်းရွှေ့ကြဖို့တိုက်တွန်းခဲ့ပါတယ်။ရှင်းတုံးကျည်ပြစ်လွတ်မှုတွေနဲ့ပတ်သက်ပြီးတောင်ကိုရီးယားသမ္မတယွန်းကအမျိုးသားလုံခြုံရေးကောင်စီအစည်းအဝေးခေါ်ယူခဲ့ပြီးမြောက်ကိုရီးယားရဲ့ရန်စားမှုတွေဟာပြန်လည်ပေးဆက်ရမယ်ဆိုတဲ့အခြေအနေကိုဖြစ်ပေါ်စေဖို့လျှင်မြန်ပြီးခိုင်မာတဲ့အစီအစဉ်တွေလှုံ့ဆော်ဖို့အမိန့်ထုတ်ပြန်ခဲ့ပါတယ်။ဂျပန်နိုင်ငံကလည်းမြောက်ကိုရီးယားရဲ့တုံးကျည်ပြစ်လွတ်မှုတွေကိုအတည်ပြုခဲ့ပြီးဂျပန်ဝန်ကြီးချုပ်ဖူမီယိုကီရှိဒါကအမျိုးသားလုံခြုံရေးအစည်းအဝေးခေါ်ယူဖို့အစီအစဉ်ထားတယ်လို့ပြောကြားခဲ့ပါတယ်။မြောက်ကိုရီးယားဟာတုံးကျည်တွေပြစ်ခတ်ခဲ့ပြီးတဲ့နောက်နိုင်ပိုင်းအကြမ်းမှာအမြောက်နဲ့အကြိမ်တရာခန့်ထပ်မံပြစ်ခတ်ခဲ့တယ်လို့တောင်ကိုရီးယားစစ်တပ်ကပြောကြားခဲ့ပါတယ်။